ဒါကတော့ robot operating system ကို Raspberry Pi မှာဘယ်လို static လုပ်မလဲဆိုတာကိုပြတာပါ။ဒီဆုံးကျွန်တော် Raspberry Pi ကို login ဝင်ပါမယ်။ SSH Pi local boot နဲ့လေးလုံးဖြစ်ပါတယ်။ Raspberry password ကRaspberry password Okay ဒီမှာကျွန်တော်ဘာလုပ်ထားလဲကြည့်အောင် RC.local မှာကျွန်တော် bus script ကိုကျွန်တော် bus script ခုကျွန်တော်ထည့်ထားတယ်ဗျာအဲ့တော့တစ်ချက်ကြည့်အောင်ဘယ်လိုထည့်တာလဲ nano etc rc.localဟုတ် bus script ကဘာလဲပြန်မှာကျွန်တော်ထည့်ထားဆို home by stats sh ဆိုတဲ့ bus script ကိုကျွန်တော်ထည့်ထားတယ်ဒါသူဒီမှာ stat မှာ run ဖို့ပေါ့နော်သူကျွန်တော်ထည့်ထားတဲ့ဟာကိုအခုကြည့်အောင် control h nano stat.sh ကိုကြည့်မယ်ဆိုရင်ဒီမှာဘာတွေထည့်ထားလဲဆိုတော့ bash ကကျွန်တော်ဒီ source ထည့်ထားတယ်ပြီးတော့ export လုပ်ထားတယ်အဓိကကျွန်တော်လုပ်တာကတော့ ROS launch video stream ဒီ open cv camera.launch เนาะဒီကောင်ကျွန်တော်ရေးထားတယ်ဒါပါပဲပြီးတော့ဒီကောင်ကိုကျွန်တော်ဟိုဟာလုပ်လိုက်တာပေါ့နော် launch လုပ်လိုက်တဲ့ပုံစံပါပဲတကယ်တော့ဒီပေါ်က3ခုတော့ရေးကြည့်ရဒီကောင်ကိုထည့်ပေးရမယ် Okay အဲ့ဒါကြောင့်အခုနေကြည့်မယ်ဆိုလို့ရှိရင် Rono list ကိုကြည့်မယ်ဆိုရင် Rono list ကဒီမှာเนาะပြီးတဲ့ခါကျတော့ကျွန်တော်ရဲ့ဒီမှာ bash rc မှာကျွန်တော်ပထမသင်ခန်းစာမှာတော့ကျွန်တော် ROS master ဆိုဒီကောင်ကိုကျွန်တော်ထည့်ထားတယ် no green က local ပို့နံပါတ်ထည့်ထားတယ်ဒါကတော့ဒီဘက်ကျွန်တော် server ကဟိုဘက်ကပို့လိုက်တဲ့ image ကိုလှမ်း subscribe လုပ်မယ်ကျွန်တော်တို့ကဒီမှာရှိတဲ့ command တစ်ခုကိုဟိုဘက်ကိုပြန်ပို့ချင်တယ် Raspberry Pi ကိုဒီတော့ဖန်တီးထားတာပါအဲ့ခါကျတော့ကျွန်တော်တို့ဒီမှာဒါဆိုရင်ကျွန်တော်တို့ဒီဘက်က topic ကိုကြည့်မယ်ဆိုရင်ဒါဒီဘက် set เนาะဒါကျွန်တော်ရဲ့ဒီ local set ဒါအခု Raspberry Pi ရဲ့ share เนาะ Okay ကျွန်တော်အခု ROS topic list ကိုကြည့်မယ်ဆိုရင်ကျွန်တော်ဒီဘက်မှာဘာမှမရတော့ဟိုဘက် set မှာရှိတဲ့ဒီ camera ကနေ image topic တွေကျွန်တော်စီကိုလွှင့်ပေးနေတယ်เนาะအဲ့ခါကျကျွန်တော်တို့ကဟို Wi-Fi LAN အုပ်စုတစ်ခုထဲမှာရှိတော့ LAN မြင်နေရတာပါเนาะဒီ camera နဲ့ပတ်သက်တဲ့ topic တွေဒီဘက်မှာရှိနေတယ် Okay ကျွန်တော်အဲ့တော့ကျွန်တော်ရဲ့ launch ကိုကျွန်တော်စမ်းကြည့်လိုက်မယ် ROS က Okay အဲ့ဒါတော့ launch ထွက်သွားပြီဟုတ်ပြီဒါ Raspberry Pi camera လာတဲ့ topic ကိုကျွန်တော်အခုဒီမှာမြင်နေရပြီ right အဲ့တော့မြင်နေရတဲ့အချိန်မှာဒီမှာကျွန်တော်က keyboard တစ်ခုပါကျွန်တော်ထည့်ထားတယ် keyboard ကဟို data sync သင်ခန်းစာတွေကnote ပါပဲဒီကောင်းကိုကျွန်တော်ဟိုထည့်ထားတယ် arrow key လွှင့်လို့ရှိရင်ဒီမှာ key ဟိုဘက်ကရအောင်အဲ့တော့ကျွန်တော်ဒီ ROS topic list ကိုဒီဘက် Raspberry Pi ဘက်မှာပြန်ကြည့်မယ်ဆိုရင်ဟောဒီမှာ command velocity ဆိုတဲ့ကောင်တစ်ခုပေါ်နေပြီဒါကတော့ကျွန်တော်ဖန်တီးထားတာပါအဲ့ခါကျတော့အဲ့ topic ကိုကျွန်တော် subscribe လုပ်ကြည့်အောင် ROS topic echo command velocity เนาะအဲ့တော့ဘာမှမပေါ်သေးရဒီဘက် keyboard active ဖြစ်တဲ့ချိန်မှာ mouse key နှိပ်တယ်เนาะဒါ up arrow key နှိပ်တာဒါက left right arrow key ဒါက down arrow key okay ဒါဆိုရင်ဒါ Raspberry Pi ကနေပြီးတော့ဒီ topic ကိုရနေပြီပေါ့ဒီဟာပါပဲဒါကတော့အဓိကတော့ကျွန်တော်ပြောချင်တာတော့ဒီ ROS node ကိုဘယ်လို static လုပ်လဲဆိုကျွန်တော် rc.local မှာကျွန်တော်တွားရေးထားတာတချို့ကလည်းဒါမျိုး Linux မှာ bash script တွေမရေးချင်ဘူးဆိုလို့ရှိရင်package တစ်ခုကိုသုံးလို့ရတယ်ဗျအဲ့ဒီ package ကဘာ package လဲဆိုတော့ ROBOTICS ဆိုတဲ့ package ပါပဲနော်app step ဆိုတဲ့ package ကိုသုံးနည်းရတော့သုံးနည်းက ROS ကို run ထားပြီးရင်เนาะကျွန်တော်သုံးနည်းတော့မသုံးပြတော့ကျွန်တော်အဲ့နီးလန်းနဲ့မလုပ်လို့အဲ့နီးလန်းဒီ Raspberry Pi မှာကျွန်တော်ဒီ Raspberry Pi မှာအဆင်မပြေဘူးတခြား computer တွေပေါ်မှာတော့အဆင်ပြေတယ်ဘူးတက်လာတာနဲ့ကို launch လုပ်ချင်တဲ့အကောင်တွေကို demo အနေနဲ့နောက်ကွယ်မှာသူ run ပေးထားမယ်ဒီလိုပေါ့နော် session တစ်ခုနဲ့ run ပေးထားမယ်အဲ့လိုသူဘယ်လိုသုံးရတာလဲဆိုတော့သူက ROS code တစ်ခု run ထားပြီးဆိုလို့ရှိရင်အဲ့ package ကို run ရမယ် ROS run robot app step ဆိုပြီး run ရမယ် app step ပြီးရင် install ဆိုပြီးတော့เนาะinstall ပြီးဒီမှာ package name ထည့်မယ်
package name package name ထည့်ပြီး launch ကိုညွှန်းပေးလိုက် launch တဲ့တော့ထဲက bla.launch လောက်ပေါ့ဒါပဲအဲ့ဒါဆိုရင်ရပြီဒီမအနေနဲ့နောက်ွယ်မှာသူ run နေပြီအဲ့ခါကျတော့ service အနေနဲ့ဖြစ်မှာပေါ့နော်ဥပမာခင်ဗျား package ကဒီရှေ့ရဘာနဲ့စမလဲ BLE bla နဲ့စမယ်ဆိုလို့ရှိရင်ဒီကောင်ကအဲ့ဒီ bla ဆိုတဲ့ name နဲ့ဒီman service တစ်ခုဖြစ်နေမှာပေါ့နော်အဲ့ခါကျတော့ तू ကနောက်ွယ်မှာသူဟာသူ run ပေးထားမယ် Raspberry Pi power တက်တာနဲ့ तू က auto သူ startup ဖြစ်နေမှာပေါ့နော်အဲ့ဒီမကိုရက်ချင်လို့ရှိရင်တော့ sudo vnc service ဆိုပြီးတော့ခုနနာမည်ပါလိမ့်ရှေ့နာမည်လေးအဲ့ရှေ့ ROS sorry ဒီ bla ဆိုတဲ့နာမည်နော်အဲ့နာမည်ဒီမှာ start လုပ်လို့ရမယ် okay stop လုပ်လို့ရမယ်ဒါ manually လုပ်တာနောက်ပြီးတဲ့ခါကျတော့ဟို boot မှာလည်း तू ကboot တက်ပြီး power တက်လာပြီဆိုတော့ね तू ကဒီ service ကိုဒီmanနေနဲ့နောက်မှာ run ပေးထားမယ်ကျွန်တော်တော့အိမ်နီးလန် Raspberry Pi ကျွန်တော်စီမှာသုံးလို့မရတော့ဖြစ်တယ်ကျွန်တော်မသုံးဘူး computer မှာတော့အဆင်ပြေတယ်တော်တော်လေးသို့တော့ဒီမှာကျတော့အဲ့လို package မသုံးဘူးကျွန်တော်ဒီခုနကပြောတဲ့ nano etc rc.local မှာပဲကျွန်တော်ရဲ့ဒီ h0 အပေါ်မှာကျွန်တော်ရဲ့ဒီ bus script ရှိတဲ့နေရာကိုကျွန်တော်ညွှန်းပေးထားလိုက်တယ်ဒီလောက်ပါပဲကျေးဇူးတင်ပါတယ်